မင်းနဲ့ထလာပြီဆိုထချက်ရပြီဆိုရင်တော့အဓိကဘောနော်ဆံပေါ့ဆံပဲစစင်းစားရတာဘောနော်ဆံကအာဆံဒီလောက်ချက်ရင်ကောင်းမလားအဲကလေးများတဲ့ခါကျတော့ဆံကအင်းဒီကလာဘလောက်ဒီလောက်ထိဆံကဒီကိုဒီဒီလောက်ဆိုရင်ဘလောက်စားရမလဲအဲ့လိုမျိုးတွေစသေးရတာဘောနော်စီဆိုရင်လည်းအဲဒီဒီမင်းနဲ့စကားပြောညဆုံးစားတော့နေအေးဒီဟာကလို့ဒီချက်ဆိုးသွားရင်ငါတို့ဘာစားမလဲဘယ်နှမတွေ့ယူရမလဲဘဒုကိုတောင်းရမလဲအဲ့လိုပဲတွေးပြီးစိတ်ညစ်နေရတာနောက်နောက်နေ့ဆုံးဘာစားရမလဲနောက်ဘယ်နှမတောင်းစားရမလဲအဲ့လိုမျိုးတွေပဲစိတ်ကတော့အခုဆိုစိတ်မှစိတ်ထဲမှာတော့တောင်းစားတဲ့အဆင့်မျိုးဖြစ်သွားတာပေါ့နော်အရင်တော့ခုခုဒယ်ရီယာရီနဲ့လှုပ်အလုံးညာနဲ့ဘာနဲ့ရောမအဲ့လိုမျိုးတခါစိတ်ကူးဖူးလေနော်အခုအဲ့လိုမျိုးဘဝမျိုးရောက်သွားတဲ့ခါကျတော့တောင်းစားလို့လို့ပဲဖြစ်သွားတဲ့ဒီမျိုးမျိုးကိုစားလို့နေဖြစ်သွားရှေ့ပါရှေ့ပါချက်ရရမယ်တခုခုချက်ရရမယ်ဆိုလို့ရှိရင်ကလေးကိုလည်းဒီလောက်ပဲစားလို့ပြောလို့လည်းအဆင်မပြေဘူးဟိုဒါအခုဒီဟာဒီရဆိုဒီလိုစားမယ်နော်မနေ့ပြန်ကြရင်ဒီလိုစားမယ်နော်ဒီချွချွတတစားရအောင်ပြောလို့ရှိရင်လည်းကလေးကလည်းဟိုဘယ်လဲကိုအိမ်မှာနေတော့ဆိုလို့ရှိရင်အမေမဟုတ်စားချင်းလဲဆိုဟိုဘယ်လဲကလေးကကြည်ကြပြီဆိုမဟုတ်ကျွေးနိုင်တော့နော်အခုဒီမှာနေတော့အဆက်ဆက်ရပတ်ဆံဆိုလုံးဝမမြင်ဘူးတော့ကျွန်မဆိုပတ်ဆံလည်းမမြင်ဘူးတော့ဘုနာဟိုဘယ်လဲအဲ့လိုမျိုးတ냐ဆီကနေပဲနည်းနည်းပပပေးတဲ့ဟာလောက်ပဲကျွန်မတာသမီးတွေစားရတော့ဘောနော်နော်ပြောမပြတာလောက်အောင်ခံစားရတဲ့တာသမီးနဲ့ပတ်သက်လာလို့ရှိရင်နာကတဲ့ဘလို့ပြောဆိုင်တော့ဘလို့ငါတို့ကလေးအနာကတရားပြောက်သွားပြီတည်းချောင်းကနည်းနည်းနည်းနာထားရတယ်လေသူတို့ခင်ဗျာလည်းဒီကိုဗစ်ကလာဟိုပိခဲ့တဲ့နည်းကလည်းတခါကိုရေးခဲနမှာလည်းဖတ်ဖြစ်လာတဲ့ခါကျတော့နည်းနည်းရှိသွားပြီအဲ့ဒါနောက်တည်းဖြစ်ပြီးချောင်းဖွင့်နိုင်ပါမလားနောက်တည်းဘယ်နာသွားနေကလေးပညာရေးရှိပါမရှိမလဲအဲ့ဒါတွေပေါ်တွေးနေရတာပဲကလေးစိတ်လေးကလေးလည်းအသက်ကြီးလာပြီပေါ့အဲဒီကလေးပြန်လာနေရာလူမဲ့နေရာကိုတော့စဉ်းစားတာမဲ့တဲ့နေရာမှလည်းမရှိတော့အဲ့ဒါနဲ့ပဲစိတ်ဖိဖိကြီးနေပဲနေနေရတာပဲကလေးအနာကကတော့မျိုးလင်းချက်ကတော့မရှိတော့အဲ့လိုမျိုးစိတ်ထဲမှာအဲ့လိုမျိုးလုံးဝဖြစ်သွားတယ်နင်းနီးပြီးသွားတယ်လေကြောင်ကမတက်ရတော့နင်းနီးရှိပါဘူးနိုင်ငံရင်အစိုးရတွေကမကောင်းခဲ့လို့ပေါ့နော်ဒီအစိုးရတွေကမကောင်းခဲ့လို့ကျမတို့တွေလည်းဒီလိုပဲခံလာရခဲ့တာပေါ့အဲဒီအခုတတအစိုးရတဲ့လာတော့အေးစေးနည်းနည်းတတညာတတလာမလားဆိုတော့အခုဒီလိုအနာတိတ်မှုတွေဖြစ်ပေါ်လာတဲ့ခါကျတော့ကျမတို့ဆိုအရင်စိတ်ညစ်သွားတာပေါ့နော်စိတ်ညစ်သွားတဲ့ရေတော့ပုံအောင်မြင်ချင်တာကတော့အောင်မြင်ချင်တဲ့စိတ်ထမနေတိုင်းပဲအဲ့ဒီရေတော့ပုံအောင်မြင်ဖို့တတတတနဲ့မျိုးလိနေရတာပေါ့နော်။အော်ဒီနေ့အောင်မြင်မလဲဒီနေ့အဲ့လိုကြီးပဲဒါမဲ့ခုတည်းကတော့ဝေးနေသေးတဲ့ခါကျတော့ဟိုမုန်းတိစိတ်ကနာချိစိတ်ကတော့ရှိတာအများရှိတယ်ပြောလိုက်လို့ရှင်တော့မကုံနိုင်ဘူး